အခုဒီနေ့ညမှာတော့အလွယ်ဆုံးလက်ပွင့်တဲ့နည်းလေးအကြောင်းစကားလက်ဆောင်ကိုပြောချင်ပါတယ်နော်ဒီမှာဗဟိနာမင်းကြတဲ့ဧည့်သည်မှာဒီနေ့ဆိုရင်ကျွန်တော်တို့ဟောငွေကြေးနဲ့ပတ်သက်တဲ့အယောင်ဝယ်လုပ်နေတဲ့သူတွေကအယောင်ဝယ်လုပ်နေတဲ့သူတွေကအဲကိုရထောင်းမင်္ဂလာပါငွေကြေးနဲ့ပတ်သက်တဲ့သူတွေအယောင်ဝယ်လုပ်နေတဲ့သူတွေကဈေးဖော်လက်ခေါ်ပေါ့နော်ဈေးအောင်ကောင်းဖို့လက်ပွင့်မဲ့အစီရင်သူတို့အရန်လိုချင်တယ်လက်ပွင့်မဲ့အစီရင်လုပ်ပြပါတဲ့ဆိုတော့ကျွန်တော်ဟုတ်လုံးရတဲ့ကိုဗစ်ကာလအတွင်းမှာကျွန်တော်အဲ့အစီအရင်လေးလုပ်ပြီးတော့အလွန်ထူးလို့လူတွေကဆရာခန့်သိပ်စွမ်းတာပဲနော်ဆိုပြီးတော့ကျွန်တော်အကြောင်းပြန်လာတဲ့စာရင်းအများကြီးပဲတယ်လီဖုန်းဆက်ထားတဲ့လူအများကြီးပဲအဲ့တော့ဒီနေ့ညပြန်ပြီးတော့ဒုတိယအကြိမ်ဖောက်တယ်ချပါနော်တချို့လည်းနားထောင်မိသားဖြစ်မှာပါအဲ့တော့ကျွန်တော်တို့မြန်မာစကားမှာရောင်မန်းဝယ်ပန်းနဲ့ရောင်မန်းဝယ်ပန်းပွင့်ရောင်မန်းသာလို့ဝယ်ပန်းလာပါစေရောင်မန်းဝယ်ပန်းပွင့်ပါစေစုပြီးတဲ့စကားရှိအာရောင်မန်းပွင့်ပါစေဆိုလိုချင်တာကတော့ရောင်မန်းပွင့်ပါစေဆိုတာရောင်ကောင်းပါစေဆိုတဲ့အဓိပ္ပာယ်ပါပဲเนาะကိုရောင်ကောင်းအောင်စီရင်နဲ့စီရင်မဲ့ပေါ့เนาะရောင်ကောင်းပါစေဆိုတဲ့အဓိပ္ပာယ်ပဲအဲဈေးရောင်ကောင်းအောင်စီရင်နဲ့အစီရင်ပေါ့เนาะအဲ့တော့ပန်းရောင်ပန်းဆိုတာပန်းရောင်းနေတဲ့လူတွေထဲမှာရှိတဲ့ပန်းတွေကရောင်းမဲ့ပန်းတွေအဲ့ဒါရောင်းပန်းပဲအဲ့တော့ကျွန်တော်အစီအစဉ်လေးပြောပြမယ်နံပါတ်1မိမိရဲ့မွေးနေ့မှာကိုကတင်းငွေနေဆိုရင်တနင်္ဂနွေပေါ့တနင်္လာဆိုရင်တနင်္လာပေါ့နော်မိမိရဲ့မွေးနေ့မှာဖျားပန်းဝယ်ပါနံပါတ်1အဲ့ဒါမှတ်တာလက်ပွင့်ညင်တဲ့လူဈေးအောင်ကောင်းညင်တဲ့သူလက်ပွင့်ညင်တဲ့လူဈေးအောင်ကောင်းညင်တဲ့သူကမိမိရဲ့မွေးနေ့မှာဖျားပန်းဝယ်ပါဖျားပန်းဝယ်ပါဖျားပန်းဝယ်ပါမိမိရဲ့မွေးနေ့ကိုဖျားပန်းဝယ်ပါဖျားပန်းဝယ်တဲ့ခါကျရင်ဖျားပန်းတွေကနေပြန်အန်းတဲ့ပတ်စံကိုအဆောင်လို့ရမှာအဖေရပန်းတဲ့လက်တွေကနေပြန်တဲ့ပုံစံဈေးရောင်းရင်းဝယ်ရည်တွေလုံနေတဲ့ငွေပေါ့အယောင်းဝယ်တွေဖြစ်နေတဲ့ငွေအဲ့ဖေရပန်းတဲ့နေပြန်တဲ့ပုံစံဆိုတာသူ့မှာစွာရှိတယ်ဖေရပန်းရောင်းတဲ့လူကနေပြန်အပ်လိုက်တဲ့ပုံစံမှာစွာရှိတယ်အနံပါတ်1လက်ပွင့်ခြင်းတဲ့လူငွေဝင်ခြင်းတဲ့လူဈေးရောင်းကောင်းခြင်းတဲ့သူကဈေးရောင်းကောင်းခြင်းတဲ့သူကနံပါတ်1မိမိမွေးနေ့မှာဖေရပန်းဝယ်ပါဖေရပန်းတဲ့နေပြီးတော့နံပါတ်1ပြန်အပ်တဲ့ပုံစံကိုအဲ့ဒီကနေကောင်းတဲ့ပုံစံတန့်တဲ့ပုံစံအဲ့လေဒီဘက်ကိုအဆောင်ဖြစ်နေတိန်းတာပါအဲ့ဒီပစ္စံလေးကိုဈေးဆိုင်ရောင်းတဲ့လူကကြရင်ရှစ်မှာရေထဲကိုစိမ့်လိုက်ပြီးတော့အဲ့ဒီရေကိုဆိုင်ရှိကိုဖြန့်ပလိုက်အဲ့ဒါဆိုရင်ရောင်းမန်းပွင့်တဲ့အပွင့်တက်ဆိုင်ရှိမှာစိုက်သွားပြီအပွင့်တက်ရသွားပြီဆိုရင်ဈေးဝယ်လူလှိုင်းနေပါလိမ့်မယ်အဲ့ကိုကအွန်လိုင်းကရောင်းတာတို့အမွင့်လည်းပဲနည်းလှည့်ပြီးရောင်းတာတို့အဲ့လိုမော်တော်ဆိုင်ကနေလိုက်ရောက်တာမော်တော်ကားနဲ့လိုက်ရောက်တာဆိုရင်တော့အဲ့ဒီပစံကိုရေမွေးဆွတ်ပြီးတော့စောင်းတာပါရေရောင်းမဲ့ပစ္စည်းတွေကိုရေမွေးဆွတ်တာလည်းအဲ့ပစံလေးနဲ့ရိုက်ပါရိုက်ကြည့်လိုက်အလွန်ထူးဆန်းတယ်အလွန်ကိုလည်းစွမ်းတယ်တကယ်ကိုရောင်းမှန်းပွင့်တယ်တကယ်ကိုငွေဝင်တဲ့ပစံပဲအဲ့လိုပန်းတွေပြန်တဲ့ပစံလေးပန်းတွေပန်းရောင်းတဲ့သူစီကပြန်ရတဲ့အန်လိုက်တဲ့ပစံလေးကိုရေမွေးဆွတ်ပြီးစောင်းထားရင်ကိုပဲအဲ့ပစံပန်းပွင့်နေပြီငွေပန်းပွင့်နေပြီငွေဝင်မှုလမ်းတွေပွင့်နေပြီအလွန်ထူးဆန်းတယ်အလွန်ကြိုးရှိရဘာမှလည်းမပြေမန်းဘူးအကုန်ကြလည်းမရှိဘူးကုသိုလ်လုံးရင်နဲ့ကုသိုလ်ရဲ့အကျိုးဆက်နဲ့အတူအဆောင်အစီရင်နဲ့တကွကိုယ့်စီကိုအခွင့်အလမ်းထူးလေးရလာတာပဲအဲ့တော့ကျွန်တော်မိတ်ဆွေများဒီခေတ်ဒီခါမှာအလွန်ခက်ခဲကြပါတယ်အလွန်ခက်ခဲတယ်ဒါပေမဲ့ကျွန်တော်ဗီဒီယိုဟောတယ်လာမေးကြတယ်အေးဝမ်းလင်းတာတယ်အော်သူတို့အခက်ခဲရှိလို့လာမေးကြကျွန်တော်ဘက်မှာလည်းဟိုတုန်းကဗီဒီယိုဟောတာတယ်မေတ္တာနှစ်ဆပို့ထားတယ်မေတ္တာနှစ်ဆပို့ထားအော်ခရီးလေဈေးလေးကုန်စည်လုံးတွေတက်ခက်ခက်ခဲကျမကြီးတွေနဲ့ပေါ့နော်ကျမကြီးတွေနဲ့အဲ့လိုမျိုးတွေဈာလေးကကိုယ်ဒီလိုယုံကြည်စွာလာရောက်အားပေးကြတဲ့ပြည်သက်ကိုအရင်မေတ္တာတက်ပို့ထားတယ်အရင်နှုံးကလည်းကိုပို့ပြီးစိုက်တယ်အရင်နှုံးကလည်းပို့အချိန်ပေးတယ်အဲ့ဒါကြောင့်မလို့ဖုန်းနေတော့ပြန်မဖြေဖြစ်ဘူးအဲဘီရင်နာမင်းတဲ့သူတွေတယောက်ချင်းကိုမေတ္တာပို့တဲ့အလုပ်မျိုးလုပ်တာအာဒီနေ့တော့ငါစီကိုကိုယောက်လာတယ်ကွာဆိုကိုယောက်လုံးမေတ္တာပို့တယ်ဒါတော့သူတို့ဗာကိစ္စအခက်အခဲဖြစ်နေတာဒီဘယ်လိုဖြစ်တာလဲလွတ်မြောက်ပါစေပေါ့နော်အဲ့လိုမေတ္တာပို့ပဲကဲတော့မြန်မာပြည်အရေးရနော်တခြားနိုင်ငံရဲ့အခြားနေပြီးတော့ဒီစီဇန်ကိုစောင့်မျှော်ကြည့်ရှုနေကြရတယ်ကျွန်တော်မိတ်ဆွေများငွေကြေးကိစ္စအယောင်းဝယ်ကိစ္စရောင်းမန်းတာဝယ်ပန်းလှလက်လာပါပွင့်မှုဆိုရင်အခုကျွန်တော်ပြောပြတဲ့အစီအစဉ်တိုင်းမိမိရဲ့မွေးနေ့မှာမြတ်စွာဘုရားရှင်ကိုကတ်လူဖို့အတွက်ပန်းတွေတည်းတည်းမှာလှတဲ့ပန်းမွေးတဲ့ပန်းဖျားပန်းဝယ်လိုက်ပါဝယ်ပြီးသွားလို့ဖျားပန်းတွေရနေပြီးတော့ပြန်အန်းတဲ့ပတ်စံတစ်ထောင်တန်းဖြစ်ဖြစ်900တန်းဖြစ်ဖြစ်200တန်းဖြစ်ဖြစ်
နည်းနည်းလေးတစ်တက်လွင်တဲ့ပတ်စံလေးတွေ့ရပုံအဆောင်ဖြစ်ဖယ်ထားလိုက်ပါအဲ့ပတ်စံလေးကိုဈေးဆိုင်ဖွင့်နေတဲ့သူတွေဆိုရင်ရေထဲကိုစိမ့်လိုက်ပြီးအဲ့ရေကိုဆိုင်းချစ်ကိုပက်ဖြံလိုက်ပါဝယ်သူတွေစီကားသွားလိမ့်မယ်အဲအဲ့ပတ်စံလေးကိုဆောင်းထားတဲ့အချိန်မှာရေမိုးလေးဆွတ်ထားပါနည်းနည်းပြီးရောင်းနေရတဲ့သူတွေတော့အဲ့ပတ်စံလေးဆောင်းသွားအယောင်းဝယ်နဲ့ပတ်သက်လိုက်လမ်းပွင့်မယ်ရောင်းချင်နေတဲ့ပစ္စည်းတွေရောင်းမထွက်လို့အယောင်းထိုင်းနေအဲ့ဒီဈေးပန်းရောင်းနဲ့ပန်းဈေးတွေလေးပြန်အနဲ့ပတ်စံလေးမှာရေမိုးလေးဆွတ်ပြီးတော့ရိုက်ကြည့်လိုက်ပါလို့နော်အလွန်ကိုစွမ်းသောအလွန်ကိုအကျိုးထူးသောအလွန်ကိုထူးခြားသောအစီရင်မဲ့ရောင်းပန်းပွင့်စေသောငွေလက်ပွင့်စေသောအလွန်ဆုံးလွယ်တဲ့အစီရင်မှာဘယ်နေသားသမီးဘယ်သက်ရွယ်မဆိုဘယ်ချိန်မဆိုဆောင်ရွက်လို့ရပါတယ်လို့เนาะဒီအစီအစဉ်လေးကိုအဲနားထောင်ရတဲ့အတွက်အားလုံးတို့လည်းအကျိုးထူးရှိမယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့မေတ္တာစေတနာပုဂ္ဂိုလ်ဥပုဂ္ဂိုလ်မြတ်တွေရဲ့အဆောင်အရှောက်ပြီးတော့ဂမ္ဘီယဓပ္ပိတိတ်သဘောတရားဆရာသခင်တို့ရဲ့ကျေးဇူးတော်အနန္တမေတ္တာတော်အနန္တကြောင့်ငွေကြီးလက်လာပါရောင်းမှန်းပွင့်စေသောဂမ္မီယအစီရင်ယနေ့ညပြောပြတဲ့အစီအစဉ်ဟာခொနည်းသားမိမိသူမဆိုအသုံးပြုခြင်းအဖြစ်အကျိုးထူးအနန္တရှိကြပါစေလို့ဆန္ဒပြုမေတ္တာပို့သပါတယ်နော်အဲနောက်တစ်ခုကတော့အကျဉ်းအကျကျနေတဲ့သူတွေပေါ့နော်အကျဉ်းအကျကျနေတဲ့သူတွေလွတ်ချင်တာရှိတယ်နော်အကျဉ်းအကျကျနေတဲ့သူတွေလွတ်ဖို့လိုတာရှိတယ်အလွယ်ဆုံးတစ်ခုပေါ့နော်အလွယ်ဆုံးတစ်ခုအဲလောက်ဖလိုလဲလွယ်တဲ့ဟာတခုပေါ့နော်အဲ့ဒါကတော့ကြက်တကောင်เนาะအမျိုးသားဖြစ်တဲ့ဆိုကြက်ပအမျိုးသမီးဖြစ်တဲ့ဆိုကြက်မကြက်တကောင်ကိုဝယ်ပြီးတော့အုပ်တဲ့ချင်းတောင်တခုနဲ့ဒါမှမဟုတ်ဆိုသမင်းစပွဲအုပ်တဲ့အုပ်ဆောင်တွေညတညသိရတယ်အုပ်ပြီးတော့လောင်ပြီးသိရတယ်အဲ့လိုသိတဲ့အခါမှာခုနအချင်းအချင်းကြနေတဲ့လူအထူးသဖြင့်အချုပ်တဲ့ထောင်ထဲရောက်နေတဲ့သူပဲအဝိအစားတစုံကိုအဲ့ဒီကြက်ကိုအုပ်ထားတဲ့အပေါ်မှာတင်းထားရတယ်နောက်နေမနေ့ကြလို့ရှိရင်အဲ့ဒီလောင်ထားတဲ့ကြက်ကိုအဲဘေးဘေးမဲ့သွားလှော်ရတယ်အဲကွင်းတစ်ခုခုပေါ့နော်ဘေးမဲ့သွားလှော်ရတယ်နော်နှင်းနွယ်တဲ့နော်မင်္ဂလာပါအဲသွားပြီးတော့လှော်ရတယ်အဲ့လိုလှွတ်တဲ့ကုသိုလ်လုံးရင်းနဲ့ကဲတတ္တဝါဘေးမဲ့လှွတ်လိုက်တဲ့ကုသိုလ်ကြောင့်အချင်းအချင်းကျုံနေတဲ့မိသူဘလို့ပေါ့နော်မိသူဘလို့မိသူဘလို့အဲ့ဒါအများဆုံးလွမြောက်သွားပါစေနော်အများဆုံးလွမြောက်သွားပါစေဆိုဆုတောင်းအဲ့လိုဆူတောင်းခြင်းအားဖြင့်အများဆုံးလွတ်မြောက်သွားပါစေဆိုဆူတောင်းအများဆုံးလွတ်မြောက်သွားပါစေဆိုဆူတောင်းနော်ဆူတောင်းမယ်အဲ့လိုဆူတောင်းခြင်းအားဖြင့်ကံခွင်းပေါ်မယ်ပြီးတော့ခုနညာရိုက်တဲ့အခါမှာချင်းပေါ်မှာတင်ထားတဲ့အဝိစားတွေကိုငပြောရွံ့နဲ့လုံအောင်ထုတ်ပြီးတော့စီးနေတဲ့ခြင်းမှာနော်စီးနေတဲ့ခြင်းမှာစီးနေတဲ့ခြင်းမှာမျောလိုက်ခြင်းအားဖြင့်အញ្ញံခိုက်တွေလွတ်သွားမယ်နော်ကျွန်တော်တို့ကံဆိုးနေတာလို့ကံညံ့နေတာလို့နော်ကို့မှာအဆင်မပြေမှုတွေဖြစ်နေတယ်ဆိုရင်အလွယ်ကူဆုံးကတော့ကစွန်းညုံကိုညုံရေထဲထည့်ပြီးတော့မွေးနေမှာရေချိုးပလိုက်ပါလို့နော်ဒါဆိုရင်ကို့မှာခက်ခဲနေတာလေအဲစိတ်ပင်ပန်းနေရမျိုးတွေလည်းလွတ်မြောက်သွားလိမ့်မယ်နော်ကဲတော့မိတ်ဆွေများအားလုံးကိုစိတ်နှပြကျမ်းမှချမ်းသာပါစေလို့နော်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုရန်ကင်းမြို့နယ်ဒုက္ခဝရီလမ်းအမှတ်21အိမ်မှာဖွင့်လှစ်ထားပါတယ်အဲဗီဒီယိုကိုလာရောက်ခြင်းနဲ့ဧည့်သည်အနေနဲ့ဗီဒီယိုကမလာဘူးဗီဒီယိုမေးခြင်းတဲ့သူတွေအနေနဲ့တော့39 9511 3449ကိုတရက်ကြိုတင်ဖုန်းဆက်ပြီးတော့ချင်းဆိုဆက်သွယ်ပြီးမှလာပါလို့နော်